ကျေးဇူးတော်ရှင်အေကမဟာပဏိတမောဂုတ်ဆရာတော်ဖျားကြီးအမရပူရာမြို့မင်္ဂလာရိပ်တာဓမ္မယုံကြီးပေါ်တွင်9ရက်12လ60ခုနှစ်၌ဟောကြားဆုံးမတော်မူသောသေမင်းတမန်တန်ဤတရားတော်သင်္ဓမာအကြောင်းကိုယနေ့ထူးထူးခြားခြားပြောရမယ်။သေမင်းသည်ဇေယမရဏလို့မှတ်ပါ။သေမင်းတမန်ကကိလေသာလို့မှတ်ပါ။သေမင်းကဘာပါလဲ။သေမင်းတမန်ကကိလေသာ။အဲ့ဒါကိုတော့သေမင်းစီရောက်ဖို့တဲ့တမန်နဲ့သေမင်းနယ်ဒီကားလို့ဆိုလို့ရှိရင်ဖြင့်ရောက်ဖို့တဲ့တမန်အစေခံဘုရားရင်သူတို့ကြောက်ရမယ်မှန်ပါဗျာသေမင်းကိုကြောက်เสียမှာရှိပါဘူးမှန်ပါဗျာသေမင်းထံရောက်အောင်ဘုရားတဲ့အစေတမန်ဖြစ်တဲ့ကိလေသာကိုသာကြောက်အောင်လုပ်ရမယ်မှန်ပါဗျာကိလေသာပြောင်းအောင်လုပ်ရလိမ့်မယ်လို့ဒကာဓမ္မတွေသိချာမှတ်ပါနော်မှန်ပါဗျာတိုင်းတာဖြင့်ယင်းဒီဟောရမယ်တရားဒီဒကာဓမ္မတို့သူတို့ဒီကားလို့ဆိုလို့ရှိရင်ဖြင့်လန်းသွားတယ်ဆိုရင်အန္တရာယ်ကင်းရလားလို့အရင်မေးရလန်းသွားမယ်တကယ်သိလန်းသွားမယ်တကယ်ကျွဲလန်းသွားမယ်ဥလာဘူးလန်းသွားတော့မယ်ဆိုလို့ရှိရင်ဖြင့်ဘယ်နဲ့တော့ဗျာသခိုးတို့များအန္တရာယ်များကင်းပါရဲ့လားဟောသေမင်းမေးတာမှန်ပါပါဗျာသေမင်းနေမေးလိုက်မှန်ပါသေရထဲပါနေတော့သေမင်းကြောက်နေရမှန်ပါပါဗျာသေရထဲပါတဲ့အတွက်သေမင်းတော့ပါအဲတရားဓမ္မတွေအမြဲတမ်းလမ်းသွားတော့မယ်ဆိုလို့ရှိရင်ဖြင့်သေမင်းကြောက်တဲ့အတန်တရားသိထွက်တယ်မှန်ပါဗျာဒီကနေ့ပြေကလာရှင်ပြေတို့အမုတ်ဘုဒ္ဓသွားတော့မယ်ဆိုလို့ရှိရင်ပဲမရဘူးသေတဲ့ပုဂ္ဂိုလ်တွေအတွက်မှာဘယ်နှလုံးဥရရာဒီဘယ်လိုများနေသရောသေမင်းမေးပြန်မှန်ပါဗျာဘယ်လိုကြောင့်သေမင်းမေးပြန်ပါလိမ့်မလို့လို့မေးတဲ့အခါကျတော့သေစရာခဲကိုယ့်ကိုယ်တန်တာဇာမရဏဆိုတဲ့သေရေကြီးကပါနေတယ်ပါပါဗျာ။ဇယမရဏဆိုတော့အုံမှုသင်မှုကြီးကခန္ဓာကိုယ်ထဲပါနေတော့သင်မင်းနဲ့တွေ့ရင်ဖြတ်ခနဲ့သဘဝဘဖြစ်နေကုံဆုံးကြီးရဲ့ဆိုတာကြောက်ပြီးဒီကလာဘယ်တော့သွားစဉ်းစားခံထုတ်ရတာသင်မင်းစဉ်းစားခံထုတ်နေရ။ပါပါဗျာ။ဩော်ဒါဖြင့်ဒကာဓမ္မတို့တော်တိတ်ဆန်းလေးတွေကြည့်ပြန်တော့လေဘုရားချုပ်ခနဲ့ဆိုရင်လည်းသင်မင်းကြောက်ပါပါဗျာ။ဒီနေရာကြောက်ခနဲ့ဆိုရင်သင်မင်းကြောက်ပါဘူး။ဟောကျွတ်တော့ဒကာဓမ္မတွေသည်တဲ့သင်မင်းကိုအမြဲကြောက်ပြီးဒီကလာနေရတော့ဘယ်တော့မှဓမ္မစလို့လည်းမင်ညာမရှိဘူးအဲ့လိုလည်းပြောစရာမရှိဘူးအဲ့ပြန်လို့ရှိရင်လည်းချွတ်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 ကြားပြန်လို့ရှိရင်ဖြင့်အဲသခိုးတို့များများတက်လာကြည့်မလားလူတက်ပြီးပစ္စည်းယူကြည့်မလားဆိုတော့သင်မင်းကြောက်နေရတာပဲမှန်ပါပါဗျာ။တသံနေရာတော့နေခဲ့ရတာအကြောက်လန်ကင်းပြီးနေခဲ့ရတဲ့အခါမြတ်ပါပါရလားလို့မေးရင်မနဲ့ဖြစ်ပါဘူး။မှန်ပါပါဗျာ။မပါရကိုလည်းခင်ရင်ရှားရှားပဲဆရာဘုန်းကြီးဖွင့်ဟပြီးပြောရလို့ရှိရင်ပြတိုက်တည်သေးတာပါအကြောက်တုံးဆိုတော့ဒီမင်းကြောက်လို့ဗျာ။အပူဝေးတွေကနှိမ့်ဆက်လိုက်မယ်ဆိုလို့ရှိရင်တော့ပြုံးတဲ့သေးကြီးရဲ့မှန်ပါပါဗျာ။ဒါကြောင့်ကာကွယ်ရင်ဧကဘူကန်းဆရှိသည်နဲ့မျိုးမျိုးဘုံဘုံလို့ပြီးဒီကလာသင်မင်းကားခွဲနေရတယ်ဗျာမှန်ပါဗျာအဲ့ဒါဒီကားလို့ဆိုလို့ရှိရင်ဖြင့်တဲ့ဒကာဓမ္မတို့ဒီတဲ့ဘာလို့မသိလို့ပါလဲမလို့ဆိုလို့ရှိရင်ဘုရားသခင်ကိုရမေကြီးကသင်မင်းကိုမသိတဲ့တွေ့သင်မင်းတမန်လည်းသူတို့ကမသိကြဘူးကွာမှန်ပါဗျာသင်မင်းကဇေယမရဏနော်မှန်ပါဗျာသင်မင်းတမန်ကကိလေသာလို့မှတ်ပါမှန်ပါဗျာတော့ဒါကမောဟကိလေသာကဘာပါလဲသေမင်းတမန်ငါကျွေးရိမ့်ပြီရိမ့်ပြီပါဇာမရဏကတော့သေမင်းပေါ့ဗျာမှန်ပါဗျာသူစီရောက်ဖို့တဲ့ကိလေသာကတော့ဘာလဲသေမင်းတမန်ပါဗျာအဲ့တော့ဘုန်းကြီးကယနေ့ထူးထူးခြားခြားဟောတယ်လို့ဒီလိုမယူဘဲနဲ့တရားဓမ္မတွေကြောက်တဲ့နီလန်စီကံမှားနေတယ်လို့ပြောလိုက်မှန်ပါဗျာရောက်တဲ့စိတ်ကံနေလာမှားနေတယ်လို့ဒကာဓမ္မတွေသတိပြလိုက်ပါလေ။မှန်ပါဗျာ။သင်မင်းစီရောက်ဖို့တဲ့တမန်ကိုကြောက်ပါ။မှန်ပါဗျာ။သင်မင်းမကြောက်ပါနဲ့။မှန်ပါဗျာ။ဘာရဲတော့သင်မင်းကိုကြောက်တော့မကြောက်ပါဘူး။သင်မင်းကိုမှန်ပါဗျာ။သင်မင်းကြောက်ကြရမရှိဘူးဒီတမန်ကမှရောက်ဖို့မှသင်မင်းကစာဝါပြစ်တယ်။မှန်ပါဗျာ။ဒါကြောင့်ဒကာဓမ္မတို့
အရုဏဝဏီတော့မာဒီတိုင်းလာပါတယ်ဒကာရမတို့မင်းတို့ဘာတဲ့သင်္မဲတမန်ကိုခြေဖုံးပြကြပါလို့လာတယ်မှန်ပါဗျာဒကာကျော်ပါခြေမုံ့ဟာသင်္မဲတမန်ခြေမုံ့ပါဗျာစဉ်းစားကြပါစဉ်းစားကြပါဒကာရမတို့သင်္မဲတမန်ခြေမုံ့ကြပါနော်မှန်ပါဗျာသင်္မဲတမန်ခြေမုံ့လို့ရှိရင်သင်္မဲစီရောက်အောင်ပို့မယ်တမန်ကိုကျွတ်တော့ခြေမုံ့ပြီးပြက်လိုက်တဲ့အခါကျလို့ရှိရင်သင်္မဲစီရောက်အောင်ပို့တတ်တဲ့သဘောတွေရုပ်သိမ်းသွားလို့ရှိရင်ကျွတ်တော့သင်္မဲနိုင်ငံကလွတ်တော့လေမှန်ပါဗျာဒါကြောင့်ဘုရားဓမ္မတွေတရားထူးထူးဆန်းဆန်းဟောတယ်လို့မိဘဲနဲ့သင်္မဲကိုမကြောက်ပါနဲ့လို့ဥလားဘုရားသတိပေးလိုက်တယ်သင်္မဲတမန်ကိုကြောက်ပါမှန်ပါဗျာဘာကြောက်อ่ะသင်္မဲတမန်ပါဗျာသင်္မဲတမန်ကြောက်ကြကြံပါဓမ္မတော်မှန်ပါဗျာသင်္မဲတမန်မိတ်ဆွေလုံနေသည်ကာလပတ်လုံးဖြင့်သင်္မဲစီပို့ပါလိမ့်မယ်မှန်ပါဗျာသင်္မဲတမမိတ်ဆွေလုံးနေသည်ကာလပတ်လုံးဖြင့်သင်္မဲတမဆိုတာဘာပါလဲသင်္မဲတမဆိုတာဘာပါလဲသင်္မဲတမအဲ့ဒါမိတ်ဆွေလုံးနေလို့ရှိရင်ဖြင့်ခင်ဗျားတို့အပေါင်းကဖြင့်လွဲကုန်ကုန်မှန်ပါဗျာအပေါင်းသင်္ကဖြင့်ဘယ်နဲ့တော့လွဲကုန်ပါဗျာကိုယ်မယ်အပေါင်းကြီးရဲ့ကြုံတဲ့ကသင်္မဲဆက်ကွမ်းမှာလွတ်ကင်းเสียအကြောင်းလုံးဝမမြင်တော့ဘူးလို့ဘုရားကမှတ်ရတယ်မှန်ပါဗျာဒီနေ့တရားမှာထူးထူးခြားခြားတကယ်ကြွမှတ်စမ်းပါမှန်ပါပါဗျာသေမဲတမန်နဲ့သေမဲဘယ်ကြောက်အောင်သေမဲတမန်ပါဗျာသေမဲတမန်ကြောက်ရမှာတရားဓမ္မတွေကသေမဲနဲ့စစ်ပြင်ရင်လည်းလူများငိုချင်းများချက်ပြသေးသေမဲနဲ့စစ်တဲ့ခင်ဗျားတို့ရှုံးပါတော့မှန်ပါပါဗျာသေမဲတမန်သေမဲစီဖို့တဲ့တမန်ဖြစ်တဲ့ကိလေသာကိုချိန်မုံပြလိုက်လို့ရှိရင်ဖြင့်သင်္မဲစီရောက်သေးရဲ့မရောက်ပါဘူးဗျာအဲ့ဒါကြောင့်သင်္မဲတမန်ကိုစစ်ထိုးပါမရောက်ပါဘူးဗျာသင်္မဲနဲ့စစ်ထိုးဖို့မလိုပါဘူးမရောက်ပါဘူးဗျာသဘောပါကြပါဘူးဗျာဘယ်လိုနဲ့စစ်ထိုးအောင်သင်္မဲတမန်ကိုစစ်ထိုးပါဘူးဗျာဒိုင်းဒါဖြင့်အဘိဗုံဆိုတဲ့ရန်တာကတိခိဘုရားကြီးလည်းရလက်ဝဲရလက်ရရန်ဖြစ်တဲ့ရန်တာကအာရဝဋ္ဌာနိကမထယုံသတ္တဘုဒ္ဓသာသနီဒုနာဒမေဇုနာသင်္နာနရာဂရံဝကုံကရံဒီလိုဟောတာနော်မှန်ပါဗျာသင်္မဲတမန်ကငမင်းတို့ဒီကားလို့ရှင်ဖြင့်ခြေမုံကြပါဆိုတော့ဘာနဲ့ခြေမုံอ่ะမှာတော့ဆိုတော့အာရပတာမိမိယုံနာတယ်ကိုဖြစ်ပြန်မြင်အောင်အထုတ်ပါမှန်ပါဗျာမိမိယုံနာတယ်ကိုဖြစ်ပြန်မြင်အောင်အထုတ်ပြကြမ်းပါဒကာဓမ္မတို့မှန်ပါဗျာနိဂမတာတဲ့အထုမဲ့ကြရင်ပြင်းရတဲ့စိတ်ကလေးတွေလာရပါတယ်ကွာအချိန်ရှိတဲ့သဘောလေးတွေလည်းလာရပါတယ်ကွာအဲ့ဒါတွေလည်းနှင်ထုတ်ပြပါမှန်ပါဗျာနိဂမတာပြင်းခြင်းမှနှင်ထုတ်ကြတော့ပြင်းရတဲ့ကောတေဇာဆိုတဲ့တရားတွေကိုလည်းနှင်ထုတ်ကြကုန်လို့ယုံသတ္ထဗုဒ္ဓသာသနေဗုဒ္ဓသာသနေဘုရားသခင်ကိုရမြတ်ကြီးကဖြစ်ပြလို့ရှိရမယ်ဆိုတဲ့အဆုံးမ၌ဖြစ်ပြည့်ရှိရမယ်လို့ဆုံးမထားပါဘုရားသဘောကျပါဘုရားဒါဖြင့်ဘုန်းကြီးတို့ဓမ္မတွေဒီအထုပ်ပြင်းခြင်းကိုနှင်ထုတ်ပြီးဒီကလာအထုပ်ကြမယ်ဆိုလို့ရှိရင်ဖြင့်သေမဲတမန်သေတယ်နည်းကိုဘုန်းကြီးရှင်းရှင်းလင်းပြရဲသေစီဟာသေမဲစီသေမဲနိုင်ငံတို့ရောက်ပါဦးမလားရောက်ပါပါဘုရားဒါဖြင့်ဒီနေ့သေမဲတမန်ခြေမုံကြသို့ဆိုတဲ့တရားကိုပဲရှင်းရှင်းလင်းလင်းဟောလိုက်မယ်မှန်ပါပါသေမဲကြောက်ရမှာလားသေမဲတမန်ကြောက်ရမှာလားအခုတရားဓမ္မတွေကြောက်နေတာကသေရမှာကြောက်တယ်သေရမှာကြောက်တယ်ဆိုပြီးဒီကလာသေမဲကိုသာကြောက်ပြီးဒီကလာသေမဲတမန်မကြောက်ဘဲနေကြခြင်းဒီကြီးစွာသောမှားရင်ချင်းတို့မှတ်လိုက်ချင်ပါမှန်ပါသင်္မဲမကြောက်ဘဲနဲ့သင်္မဲတမန်သင်္မဲတမန်ကိုသာကြောက်ရမယ်အကြောက်ဒီသာလင်းမှန်ကန်သောကြောက်ခြင်းလို့ဒကာရမတွေမှတ်ပါမှန်ပါဗျာသင်္မဲနဲ့သင်္မဲတမန်ဘယ်ဟာကြောက်အောင်သင်္မဲတမန်ပါဗျာအဲ့ဒါကြောင့်အဘိဗုံဆိုတဲ့ယန်းကယုံသရဗုဒ္ဓသာသနေဗုဒ္ဓသာသနေမြတ်စွာဘုရားဆုံးမဖြစ်တဲ့ဖြစ်ပျက်ရှုတဲ့သာသနာ၌ဒုနာဒမေဇုနောသေနံမေဇုနောသေမိသေနံစစ်တိဖြစ်တဲ့တဏမာနဒိဋ္ဌိကိုဒုနာထခြေမှုန်းပြပါမှန်ပါဗျာသေမိတမန်ဖြစ်တဲ့
ကိလေသာတဏမာနဒိဋ္ဌိကိုဒါတကားဥလဘုလို့ချိန်မှုပြရမယ်မှန်ပါဗျာအဲ့ဒါချိန်မှုပြလိုက်လို့ရှိရင်ဖြင့်တဲ့သိမင်းနဲ့တွေ့ပါဦးမလားတွေ့ပါပါဗျာနောက်ဘုံစံမှချပြပါမယ်ဒကာဓမ္မတို့သိမင်းမကြောက်ပါနဲ့သိမင်းစီပို့ရတဲ့ဓမ္မစေကံကိုသာကြောက်ပါချိန်မှုပါလို့ဖြစ်အဘိသိက္ခိမြတ်စွာဘုရားဤပြီအပြီးဘုံဆိုတဲ့ရဟန်းကသေသေးချာချာဟောနေတယ်မှန်ပါဗျာငလာကာရဝကုံစရံနရဂရံဖြူပြောက်ဆောက်ထားတဲ့အင်ကြီးကိုကုံစရံဆင်မြန်ကြီးကဒုနာတိဝိယချိုးပြတဲ့ခဲ့သို့အတ္တနောမိနိသေနံသေမိစိပိဆိုတဲ့ကိလေသာကိုဒုနာထခြင်မုံကြပါမှန်ပါဗျာသေမင်းစီပို့ရတဲ့စိတ္တိကိုသာခြင်မုံကြပါလို့ဆိုတာသေသေးချာချာမှတ်ထားပါမှန်ပါဗျာဒါဖြင့်ကိလေသာနဲ့ဇာမရဏဘယ်ဟာကြောက်စရာကောင်းသလိုသေမင်းပါဗျာရှင်းမင်းနော်ရှင်းပါဘူးကိလေသာကြောက်เสียကောင်းဒီเสียမရဏကြောက်เสียမကောင်းပါဘူးဆိုတော့ပုံစံလေးချပြလိုက်တော့မှတရားကျေသာရှင်းမှာပေါ့ဗျာဟောရကတရားဓမ္မတွေခန္ဓာ၅ပါးပစ္စည်းဥစ္စာယရဏတွေတိုက်တာရွှေငွေကြောက်တံဗရဏယကားတွေဒါတွေကိုမြင်လိုက်တဲ့အခါကျတော့မြင်လိုက်ပြီမြင်လိုက်တဲ့နေ့ပြန်တဲ့ဟောဒါလေးတွေကငါ့ဟာလေးတွေပါလားဆိုတဲ့ဒိဋ္ဌိကလာဘူးမှန်ပါဗျာငါ့ဟာလေးတွေငါ့အကုလုံးလေးတွေရေးကြည့်ပေါင်းသုံးနိုင်တယ်အဲရောက်ပြီးသုံးနိုင်တယ်ဆိုတဲ့ဒိဋ္ဌိကမလာသေးဘူးမှန်ပါဗျာဒါလေးတော့ဘွားမပြောက်စင်းနဲ့ဆိုတဲ့စောစောလန်ကဒိဋ္ဌိပါရံကောင်းမလားမှန်ပါဗျာဟောကိလေသာတွေဒိဋ္ဌိဒိဋ္ဌိပါရံဆိုတဲ့ကိလေသာတွေမလားဘူးလားမှန်ပါဗျာအဲ့ဒီကိလေသာတွေလာတဲ့တွေ့တဲ့กายกรรมวจีกรรมเนี่ยดิบิสิตึ้งไล่เซ่ไล่วจีกรรมเนี่ยปโยไล่ยุคสัมโมลงลงถะเลลงลงถะลุเมียนลุเมียนถะว่าเสร็จวจีกรรมนี่ก็ไม่ต้องอย่างกายกรรมเนี่ยก็เนี่ยไม่ได้งาเต็มกว่าเสร็จกายกรรมเนี่ยก็ไม่ได้เออกันเนี่ยละล่ะแล้วตนาอุปาทานกันนี่ดิกันเนี่ยกว่าปิสิฤกูမြင်တော့ခင်တယ်ခင်တော့ဆွဲလန်းဆွဲလန်းတော့အာထုတ်လို့ကာမဘဝဖြစ်လာပြီတဲ့နှစ်သုံးမြင်တာသာသာခင်တယ်ဆွဲလန်းတယ်အထုတ်တယ်ဆိုတာသင်မင်းတမန်သုံးပါပါဘုရားတဏှာဥရံကံနေရာပါပါလေသင်မင်းတမန်သူ့ကိုချိန်မို့ပါပါဘုရားသူ့ကိုချိန်မို့လိုက်တဲ့ခါကျလို့ရှိရင်ဇာတိဇရာမရဏဆိုတာလာသေးရဲ့ပါပါဘုရားဒါဖြင့်ဇာတိဇရာမရဏနဲ့သင်မင်းတမန်ဖြစ်တဲ့တဏှာဥရံကံတဏှာဥရံကံနဲ့သေမင်းဆိုတဲ့ဇာတိကရာမရဏနဲ့ဒကာစိတ်တို့ဒကာကျွဲတို့ဘ누구အကြောင်းဘ누구ကျွဲတို့ဆိုတော့ဟောဒီပရိစ္ဆေသမုပ္ပါကြည့်လိုက်ရင်သိပါပြီ။မှန်ပါဗျာ။သေမင်းဓမ္မကမှန်ပါဗျာ။သေမင်းဆိုတဲ့ဇာတိကရာမရဏကမှန်ပါဗျာ။ဒါဖြင့်ဒကာစိတ်အကြောင်းနဲ့ကျိုးပဲအကြောင်းမှာပါလိမ့်မယ်။အကြောင်းမှန်ပါဗျာ။မြားပြစ်တဲ့လူနဲ့မြားတာနဲ့ဘယ်ဟာကြောက်เสียကောင်းလဲ။မှန်ပါဗျာ။မြတ်ပြည့်တဲ့လူကြောက်เสียကောင်းမြတ်ရံကဘာမှကြောက်เสียမရှိအသက်မပါဘူးမြတ်ပြည့်တဲ့လူကအသက်ရှိသည်ပြည့်နေမယ်ဆိုတော့သူ့ကြောက်เสียကောင်းပါဘုရားဘောကြဒီမှာလည်းကနာဥပါရံကံဒီဥသောသေမင်းတမန်ကြောက်တခါတော့မှလုံးပါဇာတိဇရာမရဏဆိုတဲ့သေမင်းသုံးယောက်သေမင်းလက်တွင်ကိုတခါတည်းဇာတိကထောင်းချတဲ့ပုဂ္ဂိုလ်ဇေယမရဏကရိုက်နေတဲ့ပုဂ္ဂိုလ်ဇေယကရိုက်နေတဲ့ပုဂ္ဂိုလ်မရဏကတတ်တဲ့ပုဂ္ဂိုလ်ဆိုတော့ဒါသေမင်းသုံးယောက်ပေါ့ဗျာအဲဒီသေမင်းသုံးယောက်ဒီတရားဓမ္မတို့ဘယ်သူကိုလို့ရောက်လာတာပါလဲမတော်လို့မဲတဲ့အခါတမန်သုံးယောက်ကိုလို့ရောက်လာတာဘယ်လိုမှတ်ကြမလဲဒါဖြင့်ဒီတမန်သုံးယောက်ကိုကျွတ်တော့ကရှင်မုံပြလိုက်လို့ရှိရင်ပြန်ပုံးမလီသုံးယောက်မရှိသောကြောင့်ကျွတ်တော့သေယဌာနဆိုတဲ့ဇာတိဇရာမရဏလွတ်ကဲမှုကြီးဟာဆူတောင်းရသေးရဲ့လားတခါလဲလွတ်သွားတယ်ဆိုတာတရားဓမ္မတွေရှင်းလင်းမသွားသေးဘူးလားဒါဖြင့်တေနေသုံးသေမင်းဓမ္မနောက်တေနေသုံးနောက်တဲ့နဲ့သုံးကသေမင်းတည်းသဘောကျဒါဖြင့်တရားဓမ္မတို့ပရမတဲ့နဲ့သုံးနဲ့ဒုတိယတဲ့နဲ့သုံးတရားကျွယ်ပဲဟာကိုจิตတို့ကရှင်းမောင်းမှာပါလေပရမတဲ့နဲ့သုံးကိုရှင်းမောင်းရမယ်ဆိုတာကောင်းကောင်းသဘောကျအေးဒါကြောင့်အဘိဓမ္မဆိုတဲ့ယန္တာကနလာကာရဝကုံစရံဆိုတဲ့အတိုင်းနဲ့ဒုနာထမိစုနောသေနာ
မေဇုနာသေမင်း၃ယောက်ဤသေနံစစ်တီဖြစ်တဲ့တဏှာဥပါဒံကံတို့ကိုဒုနာထခြေမှုရပါကွာမှန်ပါဗျာသူတို့သုံးခုခြေမှုရမှာဆိုပါလားမှန်ပါဗျာဘာနဲ့ခြေမှုရမှာတုံးဆိုတော့ယောဣမသမိန်ဓမ္မဝိနည်းယောခြင်းပုဂ္ဂိုလ်ဒီဣမသမိန်ဓမ္မဝိနည်းဣညာဘုရားဟောတော်မူတဲ့ဆုံးမ၌အပမတ်တော်မမေ့ကြသည်ဖြစ်ပါအာငါဖျားဆုံးပါတယ်ဖြင့်ဖြစ်ပြအနစ်္စာကိုမမေ့ကြသည်ဖြစ်ပါအာဇာတိသံဃာရံပရိသေဥနေဥသေးနိုင်ဆိုတဲ့သံဃာကြီးကိုဆိုတော့ဒီသေမင်းသုံးယောက်ကိုမှန်ပါဗျာသစ္စေကရိတ္တိသေမင်းမရှိရာကိုမျက်မှောက်ပြုနိုင်လတာသေမင်းတမန်သာသတ်လိုက်ခြင်းသေမင်းနယ်တော့မရောက်တော့ကြောင်းသေမင်းလွတ်ရာကိုသာညာအဖြင့်ရောက်ပါလိမ့်မယ်မှန်ပါဗျာဒကာသေးသေးချာမှတ်တော့မှန်ပါဗျာဒကာကျွေးဒါဖြင့်ယနေ့တရားမှာဩတို့ကသေးရမှာသာကြောက်နေတယ်သေချောင်းဖြစ်တဲ့သေမဲ့တမှာမကြောက်လို့တို့ကိုယွန်းနေရတာကြာလာပါဟောလားဆိုတာအောင်းရမှန်ပါဗျာသေမဲ့မကြောက်ခဲနဲ့သေမဲ့သာကြောက်ပြီးဒီကံနေသေရမှာဆိုတဲ့ဇာတိသရမရဏသာကြောက်ပြီးဒီကံလားဓာတိဇေယမရဏစီအခွန်ဆက်ပေးနေတဲ့တဏှာဥပါဒံပုညာဝိသင်္ခါရကံအပုညာဝိသင်္ခါရကံတွေကိုကြွတော့ကြိုးစားနေတဲ့ကာလပတ်လို့ဖြင့်ထောင်းချတဲ့ဓာတိရိုက်နေတဲ့ဇရာသတ်ပစ်တဲ့မရဏလက်တွန်းမှလွတ်ကင်းဖို့ရာမရှိပါဘူးသဘောပါကြဒါပြန်သေမင်းဓမ္မကဘယ်လိုပါလဲတဏှာဥပါဒံကံသေမဲ့၃ယောက်ကဘယ်လိုပါလဲဇာတိကရမရဏပြန်ပြောပါတော့လွယ်ကြီးကျယ်လွယ်တဲ့မှတ်ပါသေမဲ့ကသေမဲ့တမန်ကဘယ်လိုပါလဲသေမဲ့ကဘယ်လိုပါလဲဇာတိကရမရဏကမှာဇာတိကထောင်ထဲချတာအမေဘောင်နဲ့ထောင်ထဲချလိုက်ဇရာကရိုက်နေလိုက်မရဏကတတ်လိုက်ဆိုတော့အဲ့ဒါသေမဲ့ကြီးပဲသေမင်းပေါင်းဖော်က3ယောက်သေမင်းစီပို့တဲ့အပေါင်းဖော်က3ယောက်သဘောကျအဲ့ဒါလေးသိပြီးထားတော့မှအားလုံးတကကျွဲတော့ကသေမင်းကြောက်ရမာလာသေမင်းထံပို့တတ်တဲ့သေမင်းအစေခံစေတမန်လေးကြောက်ရမာလာသေမင်းထံပို့ရတဲ့တဏှာဥပါဒံကံကြောက်ရသဘောကျဘာကြောက်သူဘယ်နဲ့ကြောင်ကြောက်ရမှာပါလဲ ဩဒါဖြင့်သေမင်းကမရောက်ရအောင်ဖမ်းပို့ရတဲ့ပလိသား၃ယောက်နဲ့ဒူတဲ့ဥစ္စာကြောက်အောင်မှာပဲဆိုတဲ့အဓိပ္ပာယ်ဒီဥပါဝင်ရှင်းသွားမှန်ပါဗျာဒါကြောင့်အဲ့ဒီပလိသား၃ယောက်နဲ့ဒူတဲ့ကနာဥပါဒံကံကိုဟုတ်လားရှင်းမုံပြရမယ်မှန်ပါဗျာကနာဥပါဒံကံကိုရှင်းမုံပြရမယ်ဘာနဲ့ခြေမောင်းရမှာတုံးလို့မေးတဲ့အခါရောအကျံပုဂ္ဂိုလ်ဒီဣမသမိန်ဓမ္မဝိနည်းဓမ္မဝိနည်းဆိုတဲ့အဆုံးမှနိုင်တဲ့ဘုရားအဆုံးမှနဲ့ခြေမောင်းရတာမှန်ပါဗျာဘုရားအဆုံးမှနဲ့ခြေမောင်းမှရမယ်တကားကျွေးရမှန်ပါဗျာဒီပြင်းနေနေတော့မရဘူးဆိုတာသေချာမှတ်ပါမှန်ပါဗျာကဲဒါဖြင့်ရောဣမသမိန်ဓမ္မဝိနည်းအပမတ်တော်ဝိသတိဒီယခုပြောခဲ့တဲ့အဆုံးမတွေဖြစ်ပျက်ရှိရမှာအဆုံးမသဗ္ဗသင်္ကာရအနိစ္စယရာပညာပတ္တိဆိုတဲ့အနိစ္စကိုပညာနဲ့ကြည့်ဆိုတဲ့အဆုံးမကြီးကမရှိဘူးလားရှိပါပါဘုရားအဲ့ဒါဓမ္မဝိညာဉ်အဆုံးမပါပဲတဲ့နော်မှန်ပါပါဘုရားအပမတ္တောဝိယတိအပမတ္တောမမေ့ရိဖဲနဲ့ဝိယတိမင်းတို့ငါဘုရားပရိနိဗ္ဗာန်စံညာဆိုတော့မင်းတို့ကြံရိုက်ခဲ့ပြီဖြစ်ပါဇာတိတန္တရံရိရေဥနာတိဆိုတဲ့သင်္မင်း၃ယောက်တန်ត្រာကြီးကိုဘာယစွန့်၍ဓမိတံမီမင်းတို့ဒီကားလို့ဆိုရင်ဖြင့်သူတို့နှုတ်ရှိတဲ့နိုင်ငံကိုသစ္စေကရိတ္တိမျက်မှောက်ပြုနိုင်လိမ့်မယ်တန်ကွာဆိုတော့မသေးရမျက်မှောက်ပြုနိုင်ပါလိမ့်မယ်ပါဗျာ။သေမင်းတမန်တော်သာတည်းရမသေးရဘူးခင်ဗျားတို့မြင်ရလိမ့်မယ်။ပါဗျာ။သေမင်းတမန်ကိုတည်းရမသေးရပါဗျာ။မသေးရမြင်ရမယ်ဆိုတာသဘောကျ။ပါဗျာ။ဒိုင်းဒါသေသေးချာချာအကွက်ကြပဲတခါကျွေးရှင်းမှာတော့မနော်။ပါဗျာ။ဟောဒီက
ဒဂရမရိခဏံငါဘာအာနာဆန္ဒဘာဓာတ်၁၈ပါးဆိုတာသိပြီးသားဒီခဏံငါဘာကိုဟောဒီမဲ့ကငါဘာနဲ့ဒဂသိကဖြစ်စီဒဂရယုလဘုရုကဖြစ်စီတဘာဘာဖြစ်ဖြစ်ရှူစမ်းပြနော်တဘာဘာဖြစ်ဖြစ်ရှူစမ်းမှာအိဋ္ဌာလို့ရှူစမ်းမှာသဗ္ဗေသင်္ကာရအိဋ္ဌာယရာပညာပတ္တိနဲ့ရှူစမ်းပါနော်ဒီဖြစ်ပျက်တွေကိုပညာနဲ့ရှုပေးစမ်းရှုလိုက်တော့ဘုဒီကဖြစ်ပျက်ဖြစ်သွားရဒီကယရာပညာပတ္တိကမဲ့ဖြစ်မသွားဘူးဒါကြောင့်အိသမဲ့ခေါ်လို့ပြောတာပေါ့ဗျာကဲဒီဘက်ကအိဋ္ဌာကိုရှုလိုက်တဲ့အခါဒီဘက်ကဘာဖြစ်သွားလဲမဲ့ကဖြစ်သွားတော့ဒီမဲ့ကလည်းလာပါရောတဲ့ခွန်းငါဒီခန္ဓာငါးပါးသာသမီနဲ့ပစ္စည်းဥစ္စာတွေကိုကျန်တယ်ဆွဲလန်းတယ်အထုတ်တယ်ဆိုတာမဲ့ရောက်ဝင်လာသေးရဲ့မှန်ပါဗျာဟာဒီသုံးခုပျောက်သွားပြီဒီသုံးခုပျောက်သွားပြီဘာကြောင့်ပျောက်သွားပါလဲမလို့ဆိုမဲ့နဲ့ချိန်မုံလိုက်မှန်ပါဗျာချိန်မုံလိုက်တော့သင်မဲ့နှမ3ယောက်ဘာဖြစ်သွားမှန်ပါဗျာဩဒါဖြင့်ယောဤမသမိန်ဓမ္မဝိနည်းဤဖြစ်ဖြစ်ရှိရမယ်ဆိုရတဲ့ဓမ္မဝိနည်းဟာ၌အပမတ်တော့မမေ့ပြန်နဲ့နော်မှန်ပါဗျာဝိရတ္တိနေကြမမေ့ဘဲနဲ့နေကြကွာမဟာယဇာတိတန်တရာနဲ့ဟောဒီဘက်ကတန်တရာသုံးအကုန်ပြောရမယ်သင်မင်းနေအကုန်ပြောရမယ်မှန်ပါဗျာမဟာယဇာတိတန်တရာဇာတိတရာမရဏဆေးတဲ့သုံးခုကိုမဟာယပယ်၍သူတို့မလာနိုင်တော့ဘူးကွာမှန်ပါဗျာဘာကြောင့်မလာတော့ဆိုတော့သင်မင်းစီခန္ဓာ၅ပါးပို့နေတဲ့တဏှာဥပါဒံကံတွေကသေသွားလို့သင်မင်းဒီတရားဓမ္မတို့စားစရာဝါစရာမရှိတော့သင်မင်းကိုပျောက်ထွက်သွားမှန်ပါဗျာစားဝါနေရရင်သင်မင်းသက်ရှင်နေပါမှန်ပါဗျာစားဝါနေရရင်သင်မင်းသက်ရှင်နေပါသင်မင်းသက်ရှင်နေစားစရာပို့မယ်လူဝါစရာပို့မယ်လူမရှိရင်သင်မင်းပျောက်ရတာမှန်ပါဗျာဒါဖြင့်တရားဓမ္မတို့ဝိပဿနာရှုတာဒီဘာလောက်တာတုံးလို့တရားဓမ္မတွေကလေးလေးနက်နက်မေးလို့ရှိရင်ဖြင့်သင်မင်းတမန်ချေမှုန်းနေတာမှန်ပါဗျာဝိပဿနာရှုတာဘာလို့နေကြတာပါလဲသင်မင်းမှန်ပါဗျာတခါကျွေးတာပြန်ကိုယ်သေးကိုယ်ကာဝင်နေမှန်ပါဗျာကိုယ်သေးရမှာကိုယ်ကာဝင်နေပါဗျာကိုယ်သေးရမှာကိုယ်ကာဝင်နေတဲ့အလုပ်ဟာဩဒါကြောင့်ဘုရားသခင်အာရမထအာထုတ်ပါကွာနိဂမရပြင်းရနှင်းထုတ်ကြပါကပြင်းရင်သေးရမှာစိုးမှန်ပါဗျာ။တပည့်ကြ။မှန်ပါဗျာ။ဒါဖြင့်ဒကာဓမ္မတို့ဝိပဿနာအလုပ်လုပ်ကြကြံပါလို့ဆရာဘုန်းကြီးကတိုက်တွန်းဖို့အရေးကြီးသလား။ခင်ဗျားတို့သင်မင်းတမန်တွေကိုသင်မင်းစီပို့ရတဲ့တမန်စေခံတွေကိုခင်ဗျားတို့ကိုယ်တိုင်သတ်ဖို့အရေးကြီးသလား။ဘုန်းကြီးတိုက်တွန်းမှုစောင့်နေဖို့အရေးကြီးသလားဆိုတာသေးသေးချာချာခွဲကြကြံပါ။ပေါ်ပြီဥလာဘုရား။မှန်ပါဗျာ။ပေါ်ပြီပေါ်ပြီဘုန်းကြီးကတိုက်တွန်းရှာတယ်ဒါကြောင့်ကျက်တယ်လေဆရာသမားကောင်းကတိုက်တွန်းတော့မလုပ်ရင်မဖြစ်ဘူးလုပ်ရအောင်ပဲလို့ဒီအဆုံးကိုသုံးလို့ရှင်ပြအတော်ညာတုံးတယ်မှန်ပါပါဘုရားကိုယ်သင်မင်းတမန်နေရှိနေလို့ကိုယ်ခန္ဓာကိုယ်ကြီးကိုပဲနဲ့ဟောဒီမရှိဘဲနေလို့ရှင်ကိုယ်ခန္ဓာငါးပါးကြီးကိုသင်မင်းတမန်ကဇာတိကရာမရဏစီပို့မယ်မှန်ပါပါဘုရားကဏ္ဍဥပါရံကံညာပို့ပဲဦးလားပို့ပါပါဘုရားကိုလိုက်လေရှင်တော့သင်မင်းမဇ္ဈာထဲမှာကျတော့စားဘဝါဘဖြစ်နေပဲဆုံးရှုံးခြင်းမရောက်ပြန်ရပါပါဘုရားဒါပြန်ဝိပဿနာဒီကနေရှုလိုက်တော့ကိုတဲ့ပရိစ္ဆသမုပ္ပါဆိုတဲ့အနာဂါကြောင်းသုံးခုပြတ်သွားတော့အနာဂါအကျိုးသုံးခုလာသေးရဲ့မှန်ပါဘုရားဘယ်နဲ့ကြောင့်မလာပါလဲမတော်မဲတဲ့အခါတမန်3ယောက်သတ်ပြစ်လို့ပို့ရတဲ့တမန်3ယောက်သတ်ပလိုက်တဲ့ဇွဲတဲ့ဒကာဓမ္မတို့သင်မင်းသုံးယောက်ဒီကနတ်ပြီသေးချာတယ်မှန်ပါဗျာသင်မင်းသုံးယောက်ဝယ်လို့သေးပါလေမှန်ပါဗျာရင်တော့တော့ခန္ဓာတွေယူဆောင်ပြီးသင်မင်းစီပို့နေတာမှန်ပါဗျာဘယ်လူခန္ဓာတွေဖြစ်လဲသင်မင်းစီပို့နတ်ခန္ဓာဖြစ်လဲသင်မင်းစီပို့တမန်သုံးယောက်ကမှန်ပါဗျာသဘောကျဒါပြန်ဒီတမန်သုံးယောက်ကိုကျတော့မဲ့နဲ့ခြေမုံပလိုက်တော့မဲ့လိုက်ရင်လည်းသူတို့သုံးခုဖြစ်သေးရဲ့မဖြစ်ပါဘူးမဖြစ်တော့သူတို့ခြေမုံပလိုက်တဲ့အတွက်တဲ့သင်မင်းသုံးယောက်ကိုကျတော့သင်မင်းသောစီပို့ရတဲ့တရားကိုကျွတ်တော့ခြေမုံပြီးတပ်ဖြတ်ပလိုက်တဲ့အတွဲဒကာသေးသင်မင်းစီကျွတ်တော့ရောက်ဖို့လို့သေးလားမလိုပါဘူးဓမ္မရင်သတ်ကြလိုက်ဓမ္မဒါကြောင့်တန်ရောက်တဲ့ဒါဆရာကသင်မင်းဓမ္မဆိုတာတရားမဟုတ်ပါဘူးကိလေသာကိုဆိုပါတယ်ဆိုတာသဘောကျမှန်ပါဘူး
ဒါရင်ဘုန်းကြီးဒကာဓမ္မတို့သေမင်းဓမ္မနဲ့သေမင်းဘယ်ဟာကြောက်ပါမလဲဒါဖြင့်သေမင်းကိုခြေမုံကိုလိုသလားသေမင်းဓမ္မကိုခြေမုံပြစ်ဖို့လိုသလားသေမင်းဓမ္မခြေမုံနဲ့ဤကတော့မိမိခန္ဓာမိမိပစ္စည်းမိမိသားများတွေမျိုးမျိုးဘုံဘုံတွေကိုအနိစ္စတရားတွေကိုပညာနဲ့ကြည့်ဖို့ရည်ကြည့်ပါလေအနိစ္စတရားတွေဖြစ်လို့အနိစ္စတရားတွေဖြစ်တဲ့အတွက်ပညာနဲ့ကြည့်ရမှာပညာနဲ့ကြည့်ရတရားတွေကအနိစ္စပညာကမက်ကခြေမုံးလို့ကျင်မွားသွားတာကသေမင်းဓမ္မသဘောကြလုံးဝမစားလို့ငတ်သေးတာကဇာတိဒရာမရဏမျက်မှောင်ကျတော့ခန္ဓာရှိရင်ဇာတိကလည်းအဲစားမှာပဲဇရာကလည်းစားမှာပဲမရဏကလည်းစားမှာပါဘုရားကဲစားရသေးလားငတ်သေးကြလားစားမှာပါဘုရားကိုယ်ပဲသတ်ပလိုက်စားမှာပါဘုရားဘုရုသတ်ပလိုက်ကိုယ်ပဲစားမှာပါဘုရားဘုန်းကလူကဘယ်လိုပါလိမ့်냐သေမင်းဓမ္မာကြည်စားတဏှာဥပါဒံကံသဘောကျသေမင်းစီပို့တဲ့တရားဘယ်လိုပါလိမ့်အဲပို့တဲ့တရားကိုကျွတ်တော့မိမိခန္ဓာကိုဖြစ်ပြီးပြတယ်လို့ရှုလိုက်တော့ရှုတဲ့ညာလေးဝန်းနဲ့မဲ့ရောက်မဲ့ရောက်လာတော့သေမင်းဓမ္မ3ရောက်ဖြစ်တယ်ပရိစ္ဆေသမုပ္ပါအကြောင်း3ခုဒကာသက်ဘာဖြစ်သွားသေသွားတယ်ဆိုရပို့မှလည်းမရှိတော့ဟိုကဇာမရဏဇာတိဇရာမရဏတွေကဒီကပို့မှရှားရဝါရမဲ့သေမင်းတွေကိုဗျပို့မှလည်းမရှိတော့သူတို့ငတ်သေးသွားပြီသေမင်းနဲ့သေမင်းတွေပျောက်ပြက်သွားပြီမဆိုးနိုင်ဘူးလားဒါဖြင့်ဒီဘက်ကမသေးရမှန်ပြိဋိကံဖြစ်ရအရင်တော့ကတော့သေတဲ့နေရာဖြစ်တယ်တဲ့30ဘုံကြီးဖြစ်အခုတော့မသေးရမှန်ပြိဋိကံဖြစ်သွားတယ်ဆိုတော့ဥပအောင်ဆိုဂျင်းနတ်ပလာဂျင်းနတ်ပါဗျာဒါဖြင့်ဒကာဓမ္မတို့ယနေ့တရားမှာသေမင်းနဲ့သေမင်းဓမ္မမှာဒကာကျွယ်ဝိပဿနာလှုပ်လှုပ်တာဘာသတ်တဲ့လှုပ်ပါလိမ့်ဗျာတဲ့လေဖုတ္တမာလာကဓမ္မသေမင်းဓမ္မပတ်တဲ့လို့အဲမသိသေးတဲ့ပုဂ္ဂိုလ်ကတော့ဖြင့်သေမင်းနဲ့ဆစ်ထိုးကျင်တယ်လို့ပဲဖွဲ့နှဲ့ပြီးဒီကလာငိုကျင်နေငိုလိမ့်မယ်သေမင်းနဲ့ဆစ်ထိုးရတာမဟုတ်ဘူးသေမင်းဓမ္မနဲ့ဆစ်ထိုးပြီးအနိုင်ယူပါမှသေမင်းနိုင်ငံကလွန်မြောက်ပါဘုရားကောင်းကောင်းပေါ်ကြဒါဖြင့်ဘုန်းကြီးဒကာဓမ္မတွေဒီကားလို့ဆိုလို့ရှိရင်ဘုရားကနာအလုံးမလုပ်လို့ရှိရင်သေမင်းဓမ္မရှင်မုံးတဲ့အလုပ်လို့ဆိုလို့ဖြစ်ပါရဲ့လားမဖြစ်ပါဘူးဘုရားကနာအလုံးမလုပ်ဘဲနဲ့မဟုတ်မသေးမြင်းနေတဲ့နိဗ္ဗာန်ကြီးရောက်ပါလို့ဤနင်းသူ့တော်တောင်းနေတယ်ရောက်နိုင်ပါလားမရောက်နိုင်ပါဘူးခင်နည်းနဲ့မှမရောက်နိုင်ဘူးဆိုတော့ပေါ်လာကြပါဘုရားဒါဖြင့်ဒကာဓမ္မတို့အဘိဓမ္မဆိုတဲ့သိက္ခိမြတ်စွာဘုရားတပည့်ယမပြေမှာသွားပြီးဟောတယ်အဘိဓမ္မဆိုတဲ့ယံကအာရဝတ္ထာပြင်းအာထုတ်ကြပါဖြစ်ပြအာထုတ်ကြပါဘုရားနိဂမတာပြင်းကြံမှာပြင်းမနေလိုက်ပါနဲ့ပြင်းတဲ့ဒေါသနှုဖြစ်တဲ့ကောတိစ္စအစရှိတို့သင်ထုတ်လိုက်ကြပါယုံရတာဘုရားသာသနေဖယောခင်ကိုရမအဆုံးမ၌ဒုနာထမေဇုနောသေနံမေဇုနောသေမင်းသေနံစစ်တီဖြစ်တဲ့ဝါပို့ဆောင်တတ်တဲ့သေမင်းတမန်ဖြစ်တဲ့ဇနာဥပါဒံကံတို့ကိုဒုနာထမဲ့နဲ့ခြေမှုပြကြပါဘုရားတပည့်ကြဘာနဲ့ခြေမုတ်ပြရလဲဘာနဲ့ပေါ်လို့ရှိရင်လာသေးရလားစဉ်းစားကြည့်ပါတဲ့တဏှာချုပ်တော့ဥပါဒံချုပ်ဥပါဒံချုပ်တော့ကံချုပ်ကံချုပ်တော့ဇာတိဇရာမရဏရောမရှင်းသေးဘူးလားအဲ့ဒါကြီးခမရတို့အာထုတ်လို့ပြင်းရတာတွေကိုဖြုတ်ပစ်တဲ့အတွက်မြတ်စွာဘုရားကြီးအဆုံးအမအတိုင်းလိုက်နာတဲ့အတွက်သေမင်းဓမ္မနေခြေမုတ်တဲ့အတွက်သေမင်းနဲ့မတွေ့ရပါဘူးပါပါဗေမင်းဓမ္မနေရှင်မုံနဲ့အတွက်ဘုရားခင်ဗျားတို့ကသမီးလေးသေးသောမှာသားလေးသေးသောမှာဆွေရင်တဲ့တွေ့တဲ့အင်းဆရာဝန်ကြီးအာကိုကြဆရာဗမာဆရာအာကိုကြဓာတ်ရဲ့ဘိန်းတော်တွေအာကိုကြမိမိတွေမှာကြောက်ကြတယ်ဓာတ်တွေအာကိုကြပါပါဟာဓာတ်တွေက
ဥပါဒံကအချောက်ပန်တာဖြစ်တာနော်တကယ်ပို့တာကသေမင်းစီပို့တာကတဏှာဥပါဒံတွေကပို့နေတာတဏှာဥပါဒံကံတွေကပို့နေတာအဘောကြဘယ်လိုပို့ပါလဲတဏှာဥပါဒံကံတွေကပို့တော့တဏှာဥပါဒံကံတွေကိုကျွတ်တို့ကမဲ့နဲ့ချိန်မုံပြလိုက်တဲ့ခါကြလို့ရှင်းဖြင့်ဥလာဘူးရေပို့မယ်လို့ရှိသေးရဲ့မရှိပါဘူးဗျာပို့မယ်လို့မရှိတော့ကျွတ်တို့ခန္ဓာကြီးကမရောက်ရဘူးဇာတိကရမရဏဆိုတဲ့သေမင်း၃ယောက်ရှိရောက်သေးရဲ့ရောက်ပါဘူးဗျာအဲ့တော့ဓာရီသာသမီများခင်းလို့ရှိသေမဆိုးလို့ရှိရင်ဒီ၃ယောက်သတ်ဟိမိမိကိုမိမိသနာရင်ရောဒီ၃ယောက်သတ်ဆိုတော့ဒီမဲ့အလုပ်လုပ်ပါမရဒီမဲ့အလုပ်မလုပ်လို့ရှိရင်ဘယ်နည်းနဲ့မှမရဘူးဆိုတော့သဘောပါကြဒါဖြင့်တဲ့သာသမိခင်ဝိပဿနာလုပ်ခိုင်းပါသာသမိများသေမဲစီမအားချင်ကြရဲ့ဝိပဿနာပါဘုရားမိမိခန္ဓာကိုယ်ကြီးသိရမှကြောက်လို့ရှိရင်ဝိပဿနာပါဘုရားသူတော်ရှင်များတကားတို့ကိုသေမပြုမှဆွေးင်ခဲ့လို့ရှိရင်ဝိပဿနာလုပ်ခိုင်းတိုက်တွန်းရမယ်သဘောပါလားဒီပြင်းဒီကဖြင့်ကာကွယ်ရင်းဒီအကြီးစားမရှိတော့ဘူးလို့ဆုံးခဲ့ပြချပါသဘောပါလားဒါကဥရဘူးတို့ခန္ဓာကိုယ်ဤဆောင်ပါခြင်းစိတ်ဆောင်ပါခြင်းမင်းဆောင်မှာပါတယ်ဆိုကိုယ်ဤဆောင်ပါခြင်းဖြင့်လဲအဲဥပဒနာတရားအထုတ်ခိုင်းမှန်ပါပါစိတ်ဆောင်ပါခြင်းဖြင့်လဲစိတ်နဲ့ဆောင်ပါတယ်ငါပြောတယ်ဆိုတဲ့စိတ်နဲ့ပဲသွားရေးတရားထုတ်ကြည့်တရားနာကြည့်ဟိဒါပဲတိုက်တွန်းမှသာလဲသူ့သေးလို့ကိုကိုသည်မြစ်တာကိုရလဲရောက်တကားတွေ့တနာရောဒါဖြင့်တရားဓမ္မတို့ဉာဏ်စစ်စစ်တည်ဖြစ်တဲ့တဏှာဥပါဒံကံတို့ကိုဒုနာထဟောဒီမဲ့နဲ့ခြေမုံလိုက်ကြပေါ်ပြီဗျပေါ်သေးဘူးလားပေါ်ပါဗျာသင်မင်း၃ယောက်ခြေပို့တတ်တဲ့တဏှာဥပါဒံကံတို့ကိုဒုနာထဖြစ်ပြရှိတဲ့မဲ့နဲ့ခြေမုံပလိုက်ဘယ်လိုခြေရမှာတော့ဆိုတော့ကလေးတွေကစားတဲ့ခြူပင်ကိုအိမ်လောက်ထားတာကိုဆင်မြောင်ကြီးနှင်းလိုက်လို့ရှင်းဖြင့်တခါကျော်ခံနိုင်မလားခံနိုင်ပါဘူးဗျာအဲဒီလိုပဲတဲ့မဲ့နဲ့သာမင်းတို့နှင်းလိုက်လို့ရှင်းတဏှာဥပါဒံတွေကပျောက်ထွက်သွားတာမှန်ပါဗျာဘာနဲ့နှင်းရမှာတော့ဆိုတော့ယောဣမသမိန်ဓမ္မဝိနည်းယောကျင်ပုဂ္ဂိုလ်ဒီဣမသမိန်ဓမ္မဝိနည်းဒီဥပါဒနာရှိရမယ်ဆိုတဲ့ဓမ္မအဆုံးမ၌အပမတောမမေ့ပဲနဲ့နေကြပြီဝိသရိဖြစ်ရဗဟာယဇာတိသံဃာရံပေမဲဆိုတဲ့ဇာတိဇရာမရဏသံဃာကြီးကိုဗဟာယစွန့်ရကရိတ္တိသစ္စိကရိတ္တိမသေးရာကိုမင်းတို့ညာနဲ့မျက်မှောက်ပြုနိုင်လားတာသဘောကြဗျာဗျာမသေးခြင်းကြရင်သေမင်းတမန်ခြေမှုညာမသေးခြင်းကြရင်ညမလို့ရှင်မင်းသိမ့်တရားရှိတယ်သိမ့်တရားထားပြီးသေမင်းကသေမင်းစီပို့တယ်တရားမင်းသိမ့်တရားမင်းအိမ်ထားပြခဲလိုက်ခဲกว่าသေမင်းစီပို့လိုက်တာမင်းသားတွေသမီးတွေမင်းအပြုံးယုံအပြိုင်ရိုင်းနေရှိတယ်ဘေးအိမ်ဘေးကွန်းတွေအကုန်ရှိတယ်ဟိုအဲ့ဒီရာကပဲသင်္မဲနမန်ကတဏှာဥပါဒံကံကခေါ်သွားတာပဲသင်္မဲစီပို့လိုက်တာပဲမင်းဟာဒီမင်းအာကိုရတယ်မလဲထင်တာတွေကဘာမှမင်းနဲ့မဆိုင်ဘူးမင်းသင်္မဲတမမှာမချေမုန်းမဲ့ကိုတို့ချေမုန်းလို့ရှင်တို့ကမခေါ်ဘူးခုတော့တို့မချေမုန်းတဲ့အတွက်တို့ကမင်းခေါ်ရလိမ့်မယ်ဆိုခေါ်ပြီးဇာတိသရမရဏစီပို့လိုက်ကြပဲတကားသိဘာကများတားနိုင်ရှင်းနိုင်ကြသေးဆရာဝန်တွေဟို MBBS စစ်တေမျိုးမျိုးဘုံဘုံဆရာဝန်ကြီးတွေရှိကြပါတယ်နော်အဲဒီကဘုံသူပွဲလူတွေနောက်ဆက်တွဲကိုပဲဆာလုံးတွေရှိကြီးနဲ့ MBBS စစ်တေမကရဲဓာရီရှားတွေကနေပြီးခါလာလဲသေမင်းတမန်၃ယောက်ကတဏှာဥပါဒံကံတို့ကအဲသေမင်းကြီးကပို့လိုက်တာဟုတ်ပါဘူးအဲ့တော့ခင်ဗျားပဲနဲ့ပြောတော့ဆိုကံကုံတော့လေချက်တို့လည်းမတတ်နိုင်ဘူးဆိုတော့ကံကပို့ချင်မာနပါဗျာရင်းနေလားရင်းပါဗျာဒါဖြင့်တရားဓမ္မတို့သေမင်းဓမ္မနဲ့သေမင်းနဲ့ဘယ်ဟာရှင်မုံမှချွတ်တို့ဒီခྱི་ပောက်ပါမလဲဆိုတာယနေ့တရားတွေ့ပါမာနပါဗျာဘယ်လိုပြောနေရသေမင်းဓမ္မရှင်မုံမှသာလင်းနဲ့ဘုန်းကြီးတို့တရားဓမ္မတွေလွေရခྱི་အပြည့်တိုင်မသေးရခྱི་အပြည့်တိုင်ရောက်ပါတယ်မာနပါဗျာ
နမောရောက်နိုင်ပါအဲ့ဒါကြောင့်သူများပြောတာမယုံနဲ့ဘုရားဟောတာနဲ့ဆရာသမားပြောတာယုံကြဘုရားကတော့ပြန်ပိုက်ဆံလေးငွေလေးပါလေးသူတန်တော့အိုနာစာဆိုတာရေးကြည့်တယ်မှန်ပါဗျာအဲ့ရပြောတာဗျာမှန်ပါဗျာအဲ့ရပြောတာဘယ်လိုများပြောလို့ရှိပါလိမ့်အိုနာစာရေးကြည့်တယ်ဒါပြောတယ်သင်မင်းကိုသင်မင်းတမန်နေတော့မျက်စောင်းထိုးလို့မပြောဘူးပို့မှာကသူတို့ကပို့မှာအိုနာစာကတော့အိုရမတာနဲ့သေသွားလို့ဦးစားချမ်းနေတယ်။နာရမတာနဲ့နာလာသူဖြစ်သွားလို့ရှိတာလေးတော့မကုံလိုက်ခင်သေသွားရတယ်။ဒီပါအိုရိပ်ကြည့်လား။ရိပ်ပါဗျာ။အဲဦးရာကြောင့်မအိုနေတာနဲ့ဦးထားတဲ့ရမငွေလေးမကုံခဲနဲ့သေသွားရတယ်။ပင်စင်သားတွေကြည့်ပါလားသက်မရှိဘဲနဲ့ပင်စင်နဲ့မရှိဘဲနဲ့သေသွားတာ။ရိပ်ပါဗျာ။မသေဘူးလား။ရိပ်ပါဗျာ။အိုနာသာအိုအောင်ဆိုင်ရလားအိုနာသာကိုတားနိုင်ရလားအဲတားသင်မင်းတမန်ခြေမောင်းရင်တော့ဖြင့်တားနိုင်ပါလားမှန်ပါဗျာကဲတရားဓမ္မကအိမ်မှာအခုလောက်ကင်ရောင်းဝယ်နေကြတဲ့ပစ္စည်းတွေဟာအင်းဒါရင်းတဲ့ထက်ကွာကြတော့အိုနာသာလေးထောင်းပြီအင်းအိုနာသာထောင်းဆိုတော့ဒီခန္ဓာကြီးတို့ပြောတာပေါ့ဗျာမှန်ပါဗျာတရားကျော်ဝိရုဒ္ဓပါလိခန္ဓာကြီးတပြောတော့ခန္ဓာကြီးကမင်းပစ္စည်းကောငါမဆောင်ဘူးဆိုပြီးအတင်းအုံချတယ်မှန်ပါဗျာနာကြော်လို့ထားတယ်မင်းနာစားတယ်မကုန်ငယ်ငါနာလည်းမကွဆိုပြီးသေဘောဝင်ပြတယ်မှန်ပါဗျာကဲခင်ဗျားတို့ထားယူနှစ်သေးရဲ့မှန်ပါဗျာဒါဖြင့်ဒီဘယ်လိုရောသေရပါလိမ့်မလို့လို့မေးထုတ်တဲ့အခါကျအိုနာစားကမကယ်နိုင်ဘူးမှန်ပါဗျာဘယ်လိုဆုံးဖြတ်ချက်ချမှန်ပါဗျာမယ်တကယ်ကျေတော့ကလူကြီးတွေလောက်ကြီးသမီးတွေကတုံခမမရံများတုံမင်းတို့ကြည့်လောက်ကြတော့ရှည်ရေးရှိသေးတယ်။ဘာအောင်ရှည်ရေးဆိုတာအိုနာစာရေးရှိသေးတယ်။ဘာလဲ။အဲဟောငိုခင်ပြေးသွားမှလည်းသူမသိဘူး။အနာကြီးရဲ့အနာနာရယ်ရှည်ဖြစ်ပြီးမနေဘဲနဲ့နာရယ်လိုနဲ့ပြေးသွားမှလည်းသူမသိဘူး။အလကားကလူကြီးလောက်ပြေးကြကြည့်လောက်ကြကြည့်လောက်ကြအမှားလေးလူကြီးပြည်ညာသုံးနေသေးမသုံးကြဘူးလားတကယ်ကလေးတွေကသုံးချွန်းကြည့်လာလို့ရှင်မင်းတို့ခက်ပါသေးတယ်ကွာရှိရမသိပါရင်ရှိရဆိုတော့အိုနာစာပြောတာခန္ဓာကိုယ်ကြီးကအိုအောင်ဖြည့်ဖြည့်အိုပြီးဒီကရလားသုတ်တံပြေးလိုက်မယ်လို့ခဏခဏပြောတယ်ဖြည့်ဖြည့်နာပြီးဒီကရလားရှင်းနေမှတားနေတော့ကျုပ်သွားတော့မယ်ဆိုတော့ကဲပြောတဲ့ခါကျတော့သင်မင်းစီချိုးမရဘူးလားအဲဘယ်သူကချိုးအပ်လိုက်ပါလိမ့်မလို့မဲတဲ့ခါကျတော့ဥနာစားကချိုးအပ်လိုက်တာတဏှာဥပါဒံကံကချိုးအပ်လိုက်တာဟောခဲလေသမီးသိကြပါပဲဥနာစားထားတာဒီကိုချိုးနဲ့ကိုမိကုန်းကိုမကုန်ဘူးအဲဒီမှာတခါလဲဆိုင်ရာတွေကအမှုခွဲအမြတ်ယူလိုက်ကြသေးတယ်တို့ဥနာစားဖြစ်အောင်ဆိုပြီးဒီလိုတော့မရကြဘူးလားရိမ့်မိဗလားအမလေးတကယ်ဓမ္မတွေဟာဖြစ်မှတ်ပြရလေသေမင်းဓမ္မနာမသဘဲနဲ့သေမင်းဓမ္မကိုသောမသဘဲနဲ့ဥနာကြကိုသာရည်ရည်ထားနေကြတော့မတားနိုင်တာကိုရည်ရည်ထားပြီးတာကိုတားနိုင်တာကိုမလုပ်ခိုင်းနေတာအားရကောင်းလိုက်တဲ့ဖြစ်ခြင်းမပြောပါနဲ့တော့သဘောပါကြတကယ်ကြည့်တော့ကုရကောင်မပါသေးဘူးရှင်ねမပါခဲ့ပါဘူးမပါသေးဘူးဘုရားလားညရန်ဒီတော်တဲ့ပုဂ္ဂိုလ်များခါတည်းလိုက်ပြီးမသာမေးစမ်းပါဘူးဦးစားကုံသွားလို့သေးတာလားမဟုတ်ဘူးနာစားကုံသွားလို့သေးတာလားမဟုတ်ပါဘူးဆိုင်ကြီးတွေထောင်ရဲ့ပဲသူ့မသာသူ့မသာဆောင်ပြပါစေဟင်အဲ့ဒါဦးနာစားတွေကမကာကွယ်နိုင်ဘူးကာကွယ်နိုင်တဲ့သင်မဲနမန်ဖြစ်တဲ့တဏှာဥပါဒံကံတွေကိုမဲ့နဲ့ဖြေမုန်းပြလိုက်လို့ရှင်သူတို့ပို့နိုင်သေးရဲ့လားမပို့နိုင်တော့ဓမ္မဥနာစာရံမုံငွေစစ်ဘူးသဘောကျလားဘာပါလိဥနာစာရံမုံငွေကဘာပါလိတဏှာဥပါဒံကိုဖြေမုန်းတဲ့အလုပ်ဒီဥနာစာရံမုံငွေစစ်ဥနာစာပြေတောင်ဖြဲအသေးမရှိတဲ့တွေ့တဲ့အိုးအနာအသေးလွတ်တဲ့ရံမုံငွေစစ်မှန်ပါရှင်းမလားရှင်းပါဗျာဒါကြင်ခင်ဗျားတို့ရံမုံငွေကိုမစုတတ်သေးပါဘူးဟောအင်းရှိရတဲ့လိန်နာဟုတ်မှနေအင်းရှိရကုံလေးရကသူလိန်နာခင်ဗျားတို့ကမသိဘူးသူကကုံကူးတာခင်ဗျားတို့အဲ့တောင်ခံမှပဲခင်ဗျားတို့အိမ်တောင်ခံမှပဲမိတောင်ခံမှမှနေအင်းရှိရကုံကြီးကသူကခင်ဗျားတို့ကိုတကယ်ဥရာတကယ်နာရာတကယ်သေးတာကိုတတ်နိုင်သလားသူကုံကူးတာလား
အဲ့ဒါပြုတ်တော့ဒါရှိသားပဲဆိုတော့သူပုံမှုဒါရှိသားပဲဆိုတော့ဒီတဲ့မိုက်ဝဲရှာသေးတော့ရင်းပြီမလားသူပါဝင်ကြီးတဲ့ခုမှရင်းပြီတော့တယ်စင်ပြီတော့ဖြင့်အွန်လိုင်းကရမုံငွေဆိုပြီးကလည်းဘာမှပတ်ဖို့နေပဲတွင်တွင်ဟုတ်လားအဲရှင်းနေပဲထားထားအဲထားနိုင်ကြပါတယ်မြင်းမျိုးဘုံမှုထားနိုင်မြင်းမျိုးရှိပါတယ်အဲ့ဒါအဝနာကြရမှာအဲ့ဒါတွေကုံသွားလို့ဘာမှတော့မထုတ်လျောက်ဒီကသေစောနေတယ်ဘယ်နဲ့ဖြစ်နေတော့သေစောနေဘယ်နဲ့တော့ရမုံငွေတွေကတက်နေလားတက်နေပါဗျာဒါဖြင့်ရမုံငွေဖြစ်ယနေ့သိပြီလားသိပါပါဗျာအဲ့ဒါကတက်ပါပါလိမ့်တနာဥပါဒံခြေမုံတဲ့အလုတ်ဒီဥနာကြရမုံငွေဖြစ်ပါပါဗျာဥနာကြရမုံငွေဖြစ်ရဘူးပါလိမ့်တဏှာဥပါဒံခြေမုံးတယ်လို့မှန်ပါပါဘုရားအမလေးခုမှအင်ရှိရဖြစ်ပြီတော့မှန်ပါပါခြေပြီခလားဟိုပုံကူးတဲ့အင်ရှိရကခမည်းတော်ကျေးဇူးအလိုရှိလို့လားသူအမြလို့ကျင်လို့လားမှန်ပါပါဘုရားအဲ့ဒါကြောင့်ခမည်းတော်ဆရာကြီးကျုပ်ရင်ကိုပေါင်းဆောင်မှာကျုပ်တဲ့သွေးဆံပြီးကလက်ခံဆံပါဦးအမလေးတောင်းတော့ပါမှာများတခါကျဟိုမှာလူများပြီးငွေကုန်းနေပြီလက်မခံနိုင်ဘူးဆိုရင်မလုပ်ပါနဲ့လေဒီနှစ်ကလေးမှီပြသည်အစရှိနေတဲ့ခမည်းတော်ကကုန်ကူးတဲ့ဒီကြတော့ခန္ဓာထိုးအပ်မှန်ပါပါဘုရားသဘောကျတကယ်လွံ့မြောက်ဝင်နေရကြတော့မလုံးဖြစ်မှန်ပါပါဟောဘယ်နဲ့ဖြစ်နေတာဝါလေးဒီကကျော်ကြီးတို့မသိဘဲနဲ့လမ်းလို့ရနေတယ်ကဲဒါဖြင့်ယနေ့ကစပြီးဩနာကြလွရေးကျွရေးရံမငွေရှက်ကိုလွရှိပါမူကမဲ့နဲ့ဒနာဥပါဒါကံချေမှုမှန်ပါပါဒါကတည်းဘာလို့ရမင်းနဲ့ဒနာဥပါဒံခံနေရှင်မုံးလိုက်တဲ့ကောသင်မင်းတမန်တွေကမသေးဘူးလားသေပါဗျာဒါပေမဲ့ပုံမှန်လူသေးတော့ရောက်ရှာရုပ်တို့ကိုပုံမှန်လူသေးသွားတဲ့ခါကျတော့ကိုတဲ့သင်မင်းကြီးရုပ်တို့ကိုစောင့်ရားဆိုလဲပုံမှန်လူမရှိလို့သင်မင်းကိုငတ်သေးသေးသွားတာရုပ်တို့မစားရလို့သုံးသက်ဘုံသားတွေမစားရလို့ငတ်သေးသေးသွားဘူးလားငတ်သေးသေးသွားတာဒီကနေမင်းမျက်လုံးနဲ့တက်ကြည့်လိုက်ဆိုတော့အော်ဟိုနေရာမှာသင်မင်းမရှိဘူးသင်မင်းလွတ်တဲ့နေရာဆိုတာဒါပဲသနာဥပါဒံသေးတော့သူ့မြင်ရတယ်သဘောပါလားဒါဖြင့်ဒကာဓမ္မတို့ဩနာဇာယံမုံငွေနဲ့ဒကာဓမ္မတို့အာတဲ့မတားနိုင်မရှိနိုင်တာဆိုတာဗန္ဓေတန်ကဟူအပ်ထဒီအပ်ထတွေတန်ကနဲ့သေသွားကြပါဘုရားမသေးရဘူးလားသေပါဘုရားဘာကြောင့်လို့ဩနာဇာယံမုံငွေမဖြစ်လို့ဩရာမတားနိုင်ကြနာရောသေရောအသေးတဲ့ခါကျတော့ရုပ်ရှင်မပါဘူးတောင်လှုပ်လိုက်တယ်ရာမုံဝင်မဖြစ်ပါဘူးဖြစ်သေးရဲ့လားတကယ်ကျအာဇီဆံယုံကြည်တဲ့ဒီစစ်သေးတော့ကျုပ်ကြလေးနဲ့ငွေတစ်ပေါင်းနဲ့ချပါဗျာတစ်ပေါင်းကုန်တော့ချပါအာဇီသေးတော့မဖူးပြောကြည့်ရဲ့မပြောဘူးလားပြောဒါပြန်သေးသေးကနေလားကျုပ်တကယ်နားနေလေဒီကထုတ်ပေးပါဗျာဆိုတော့ဟောနားနေတဲ့ခါကျတော့ကျုပ်ကမလဲသေးလို့ဆိုပြီးနေချင်းနေလိုက်မှာဒီနေ့ဗလာညာတကယ်မကြနိုင်တာတွေမသေးကြဘူးလားအဲဒါကြောင့်ဦးနာဇာယံဘုံဝေဒီဒကာဓမ္မတွေလက်လွဲပြီးဒီကာလသေမင်းဓမ္မဖြစ်တဲ့ဦးအောင်တောင်သေတဲ့စီကိုပို့တတ်တဲ့သေမင်းဓမ္မကိုသာခြေမုံးနဲ့အလုပ်ဒီသာရင်ဦးနာဇာယံဘုံဝေစစ်ဖြစ်ပါလေသဘောကျဓမ္မရာတွေကကြောညာနဲ့လွန်နေတာလို့မှတ်လိုက်ကြပါရှင်ကြီးသူတို့ကုန်ကူးတာသဘောကျခင်ဗျားတို့အားလိုက်တဲ့ငွေတို့ကလက်သေးကျိုးချစ်စားတာပဲနော်သဘောပါဒါဖြင့်တရားဓမ္မတို့ခင်ဗျားတို့မအိုအောင်မနာအောင်မသေးအောင်ရံငွေလုတ်တတ်ပလားလုတ်တတ်ပါဗျာမိမိခန္ဓာဖြစ်ပြည့်ရှုတော့ဖြစ်ပြည့်ကဖြစ်ပြည့်ရှုတာကဟောသင်္မင်းတမန်တွေကသိမ်းတော်ဘူးလားဟောသင်္မင်းတမန်သိတော်တော့ဩဇာနာပြသေးရစီရောက်အောင်ပုံနိုင်သေးရဲ့လားမသိနိုင်တော့ဒီမှာသဏ္ဍာနီယောရောကမ္မဥပါဒနာနီယောရောကမ္မနီယောရောဆိုတော့နိဗ္ဗာန်ဖြစ်သွားမှန်ပါဗျာမပြေဘူးလားဗျာဒါကြောင့်အာရဝထာမိကမ္မတာယုံစံတာဗုဒ္ဓသာသနီမြတ်စွာဘုရားဆုံးမတာကွာအထောက်ကြပါမပြင်းရကြပါနဲ့လို့သိတိဘုရားဤတိသားကဟောတယ်မှန်ပါဗျာဒုနာဒမေဇုနောသေနာသေမင်းဓမ္မဖြစ်တဲ့တဏှာဥပါဒံကံတဲ့ကိုခြေမှုမြတ်ကြမှာနလာကာရဝပုံစရာကျူပင်ဆောက်ကြတဲ့အင်းကိုရှင်မြောင်ကြီးခြေတယ်လို့ကွာမဲ့နဲ့တဏှာဥပါဒံကံလေးခြေလိုက်ဆောင်ပါမှန်ပါဗျာတဲ့လည်းကောင်းပါလားကောင်းပါပါဗျာယောဤမသမိုင်းဓမ္မဝိနည်းအပ္ပမတဝိသတိအခုဆုံးမတဲ့အတိုင်းကမင်းတို့
လိုက်နာပြီးကိုတဲ့ဖြစ်ဖြစ်ရှုပြီးမဲ့ပေါင်လို့မဲ့ပေါင်လို့လို့ရှိရင်တဏှာဥပါဒံကံကြီးရှင်မှုရမယ်ဆိုလို့ရှိရင်ဖြင့်ယောဂိမသမိဓမ္မဝိနည်းအပ္ပမတဝိဘာယဇာတိသံသာရံဟိုဘက်ကဇာတိဇရာမရဏဆိုတဲ့သံသရာကြီးကိုပယ်ပြီးတဲ့ခါလားဒုက္ခကအန္တံကရိတိဟောဒီသင်မဲဆုံးတဲ့ဒုက္ခကိုသိချင်မြင်ရတယ်မှန်ပါဗျာသင်မဲမရှိတဲ့သင်မဲဟာဒုက္ခအဲ့ဒီဒုက္ခအဆုံးကိုမင်းတို့မြင်ရတယ်ဒါပြန်ဒကာဓမ္မတော့မြင်ပုံလေးပြကြသို့တော့မြင်ပုံလေးပြကြပါသို့တော့ဆိုတော့ဟောဒီခန္ဓာ၅ပါးကြီးကိုဒကာဓမ္မတွေကဖြစ်တယ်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 လို့ဘောရလိုက်ရှုစမ်းဒကာကျွေးမှန်ပါဗျာဘောရလိုက်ရှုနော်မှန်ပါဗျာဝေဒနာဝေဒနာပေါ်ရင်ဝေဒနာပေါ်ရလိုက်ရှုမှန်ပါဗျာစိတ်ကြိုက်တဲ့ပုဂ္ဂိုလ်စိတ်ပေါ်ရလိုက်ရှုမှန်ပါဗျာကိုယ်စိတ်ကိုရှုပေါ်ဗျာမှန်ပါဗျာကိုယ်ဝေဒနာကိုရှုပေါ်ဗျာတခြားကမ္မဋ္ဌာန်းရှာနေပါနဲ့ကိုယ်ဝေဒနာကိုရှိတော့ကမ္မဋ္ဌာန်းရှာရသေးလားကိုယ်စိတ်ကိုရှိတော့တရားရှာရသေးလားအဲ့ဒါရှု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 နေတော့ဖြစ်ပြဲရှုတာကမဲဟုတ်လားအရှုခံရတာကဖြစ်ပြဲရှုညာကမဲအရှုခံရတာကရှုညာကအဲ့မဲ့ဖြစ်တော့ဟိုတဲ့ဥပဒနာမဲ့ဖြစ်သွားပြီဥပဒနာမဲ့ဖြစ်ပြီးကလာသွားတော့ကဲဥပဒနာမဲ့နေတော့ဖြင့်ကွာသင်မင်းသင်မင်းရည်ရည်ရည်တဲ့တဏှာဥပါဒံကံတွေကိုတော့ဖြင့်ယာယီတာချိန်မုန်းနိုင်သေးတယ်ကွာအပြီးတော့မချိန်မုန်းနိုင်သေးဘူးဆိုတော့ကောင်းကောင်းမနိုင်သေးဘူးပြောတယ်မှန်ပါဗျာသဘောကျလားမှန်ပါဗျာခိုင်းတာဖြင့်ဒီပြည့်ပြည့်ကြီးကိုတရားသစ်တို့တရားကျွဲတို့ကမုန်းရှူမှန်ပါဗျာမုန်းရှူလိုက်တော့သင်မင်းတမန်တွေကတော်တော်နိုင်ပြီမှန်ပါဗျာတော်တော်နိုင်ပြီနော်မှန်ပါဗျာနောက်ဒီဖြစ်ပြတဲ့ဒုက္ခသစ္စာတွေပါလားဒုက္ခသစ္စာမှာတဝါတရားမဟုတ်ပါလားသင်မင်းတွေပါလားသင်အောင်ကနေတော့သူတို့ရှိလို့သင်အောင်ကနေတာမှန်ပါဗျာဒီခန္ဓာ၅ပါးရှိရင်သင်မင်းနေရာဒီခန္ဓာ၅ပါးသင်မင်းပဲကိုသူပဲဇာတိသူပဲကရာသူပဲမရဏဆိုတော့သင်မင်းနေမဟုတ်လားမှန်ပါဗျာဒါဖြင့်သင်မင်းတွေသင်မင်းဒုက္ခနဲ့ဖြင့်မနေရှင်တော့ပါဘူးဆိုတော့ဟောဒီသင်မင်းဒုက္ခတွေပျောက်မှန်ပါဗျာဒါဖြင့်ဟောဒီဒုက္ခအဆုံးကိုမတွေ့ရဘူးမှန်ပါဗျာဒုက္ခအဆုံးကနိဗ္ဗာန်တွေ့ရတာကမဲ့ညာမှန်ပါဗျာဒုက္ခအဆုံးကနိဗ္ဗာန်တွေ့ရတာကမဲ့ညာဒါကြောင့်ဖြစ်ပြဲမြောင်ရှုဖြစ်ပြဲမုံအောင်ရှုဖြစ်ပြဲဆုံးအောင်ရှုဆိုတဲ့ဥစ္စာပြင်းမဆုံးအောင်ရှုပြောတယ်မှန်ပါဗျာဖြစ်ပြဲဆုံးအောင်ရှုဆိုတာဘာပါလဲပြင်းမဆုံးအောင်သင်မင်းဆုံးအောင်ရှုပါလို့ပြောတာရေးမိပြီလားရေးမိပါသင်မင်းဆုံးအောင်ရှုတော့သင်မင်းနဲ့မြင်ရသေးရဲ့မမြင်ပါဘူးအဲဘာမှကြောင့်မမြင်ရပါလိမ့်မလို့အကဲခတ်ကြည့်တယ်မှာသင်မင်းတမန်တွေသေသွားလို့ပို့မယ်လို့မရှိတာနဲ့တကောင်းကြီးသင်မင်းနဲ့မရှိတဲ့နေရာမြင်ရအဲတသံနေရာလုံးခင်ဗျားတို့သင်မင်းမရှိတဲ့နေရာဘယ်တော့မှမမြင်ဘူးမမြင်ပါဘူးယနေ့အားထုတ်ပါခေါင်းရဲ့အတွက်မြင်ရပါလိမ့်မယ်ယနေ့အားထုတ်ပါအမြဲတမ်းပါဗျာအဲအမတန်ညာဖြင့်ခေါင်းနဲ့ခေါင်းလားကြိုးစားရလိမ့်မယ်မှန်ပါဗျာအဲ့တော့ကိုဘုန်းကြီးပြောတဲ့အတိုင်းစိတ်တွေပေါ်သေးကိုဖြစ်ပြည့်ရှိပါမှန်ပါဗျာဘယ်စိတ်ပေါ်ပေါ်ဖြစ်ပြည့်ရှိပါပုရိသန်သာနာပုရိသန်စိတ်ပဲပေါ်လိမ့်မယ်ဆိုတာဥပါဝဉ္ဇဉ်မို့လို့သေးလားမှန်ပါဗျာအဲ့ဒီပေါ်လာတဲ့စိတ်တွေကိုဖြစ်ပြည့်ရှိတာကမဲသေတာကသေမင်းဓမ္မမှန်ပါဗျာဒုက္ခတွေဆုံးသွားတာကဒီကသေမင်းနေမရှိတာမှန်ပါဗျာဒုက္ခဆုံးတာကအမိသေမင်းမရှိတာဆိုတာသဘောပါလားမှန်ပါဗျာဒါနဲ့ဒီဥစ္စာဘယ်မှာဟောတဲ့တရားလဲလို့တရားကျိုးကမေးဖို့လို့နော်မှန်ပါဗျာသိခင်များဆိုပြရတဲ့ထက်တုန်းကအဘိဓမ္မာတို့တန်ဘောတို့ဆိုတဲ့ယန္တာနှစ်ပါးနဲ့ဘုရားဖြစ်ပေကလာနေတော့ဝိပုံဆိုတဲ့ယန်းကိုဘုရားကကွာဆုံးအောင်စောပါသေးတယ်ဘုရားမြမပြေသွားကြအောင်လို့ကွာဆိုပြီးကိုယ်ရက်လက်ဆန်းလောင်နဲ့ရောက်သွားကြနှစ်ပါးမှန်ပါဗျာအဲ့ဒီကဝိပုံတရားဟောရေးဆိုတော့ခေါင်းကပင်မင်းတမန်ချိန်မဲ့တရားဟောခိုင်းတာမှန်ပါဗျာပင်မင်းတမန်ချိန်မုန်းတဲ့တရားဟောခိုင်းလိုက်မှန်ပါဟောလိုက်တဲ့အခါကျတော့မြမတွေကကြည့်ကြတယ်အိုးဘုရားပါရဲ့ဆိုနေဘုရားပြည်သားကလောဘချော်ပြီးသူကရှည်သွားမြလုံနေလိုက်သေးတယ်မှန်ပါဒီရင်ဘုရားသခင်ကိုယ်တော်မြတ်ကြီးကဟေးဝိပုံမင်းရင်မြမတွေကကြည့်နေပြီကွာဘုရားပါရဲ့ဆိုနေဘုရားရှည်သွားလုံနေတယ်ချက်ဆရာကြီးပြုစေရင်တိုးဟောကွာတို့ဟောကွာဆိုတော့သူကခန္ဓာကိုယ်တဝက်ပြပြီးဟောဂလုံးကန္တာအဲငါးကန္တာပြဟောအမောင်တွေကနေလူမမြင်ရဘဲနဲ့ဟောလိုက်အလင်းတွေကနေပြီးဒီကလာပုဂ္ဂိုလ်မြင်ရပြီးဟောလိုက်ဒီလိုကြီးဟောလိုက်တော့တို့ဟောကွာဆိုတော့လူပြေကတောင်ကြားတယ်
လူပြေကတော့ကြားတယ်သေမဲနမန်ချေကြသေမဲနမန်ချေကြဆိုတဲ့အတန်ဒီလူပြေကတော့ကြားရတယ်အဲ့ဒီရင်မြမာရီအကုန်ကျွတ်တန်းဝင်ပြီးဒီကာလမှာဖခင်နဲ့ဘိဗုံနဲ့ဆင်းလာတော့ခဏလေးဟောရတာပဲဒီဆုံးကမှီးနေတာပေါ့ဆုံးကမောင်းနေသွားတယ်ဒီကကျွတ်ဆုံးကမှီးပြန်လာခဲ့ဒီကြောင့်မှဘုရားကမင်းတို့ကြားရရလားဟေ့တို့မြမပြေကနေဟောတဲ့တရားကြားကြရတာကြားပြောစမ်းမှကွာဆိုတော့အာရဝဒနိကမနာနဲ့ဒီရတယ်ရတယ်ဘလောက်ဖြစ်အောင်ဖို့တန်တဲ့တရားလဲဆိုတာပေါ်ကြပေါ်ပါပါဘုရားအင်းဒါဖြင့်ဒီတရားနေကုန်းချုပ်ရတော့မယ်ဒကာရမတို့နိုင်ရကြီးနေလို့ပေါ်ပါပါဘုရားသေမင်းနဲ့သေမင်းတမန်ဘယ်ဟာကြောက်ရမှာပါဘုရားဒါဖြင့်ဒကာရမတို့ယနေ့ကစပြီးသေရမှာကြောက်တယ်လို့မဆိုကြပါနဲ့ပေါ်ပါပါဘုရားသေမင်းတမန်ဖြစ်တဲ့တဏှာဥပါဒံကံကြောက်လိုက်ကြည့်ရဲ့ပေါ်ပါပါအဲဒီကြောက်မှာမှန်တော့ပေးရမှာဘာမှကြောက်စရာမရှိဘူးပေးမှာပို့ပေမဲ့စီပို့မယ်တဏှာဥပါဒံကံကိုသာရင်ကြောက်ပါဘူးဒါဖြင့်ယနေ့ကစပြီးပေးရမှာမကြောက်ဘူးပေးမင်းတမန်ကြောက်တယ်ဗျာပေးရမှာမကြောက်ဘူးအဲ့ဒါဖြင့်ပေးမင်းတမန်ချိန်မုန်းမှပဲဆိုတာခန္ဓာဖြစ်ဖြစ်ရှုလိုက်တော့တဏှာဥပါဒံကံကပေပွဲဝင်သွားတယ်သဘောကျလားဒါဖြင့်ဒီအတိဒီတရားမှာအင်းတို့ကြောက်ပုံပြင်ဦးမှာပဲဆိုတဲ့အိဗယ်ကိုရှင်းမှာရှင်းပါပါအဲ့တော့လူတယောက်ကခွေးဆိုးတဲ့အချိန်မှာခဲတွေလွယ်နေဆက်သွားတဲ့ဥပါဝင်ကြီးခွေးရတဲ့ခဲတွေရေခဲတွေနဲ့လာတဲ့လူတစ်ခါလဲထိုးလိုက်လာတာပဲလိုက်လာခဲနဲ့ပြစ်လိုက်တဲ့အခါကျတော့ခွေးကခဲကြီးကြိုက်တယ်ခဲပြစ်တဲ့လူစီကိုမကြိုက်ဘူးဒီခွေးခွေးမိုက်ဆိုမလားခွေးလိမ်မိုက်ဆိုမလားခွေးမိုက်ပါဘူးနော်ခဲပြစ်တဲ့စီကြိုက်လိုက်မယ်ဆိုလို့ရှိရင်နောက်ခဲလာစရာရှိသေးလားဘုရားကခဲကြိုက်နေတယ်တရားခဲခဲနဲ့ဖြတ်ပြသူသာဒုက္ခရောက်နေတယ်အဲ့တော့အကျိုးကအကျိုးကိုသာကြိုက်တဲ့ခွေးအကြောင်းကြိုက်လိုက်ရင်ပြီးသွားမှာမဟုတ်လားနောက်ခဲလာကြရှိသေးလားအဲ့တော့ခဲပြစ်တဲ့လူကိုကြောက်ရမှာခဲကြောက်နေတဲ့အတွက်အဲဒီခွေးကခွေးမိုက်ဖြစ်ရတယ်လို့ခင်ဗျားတို့လည်းသေမင်းကကြောက်နေတယ်သေမင်းကမှမကြောက်တဲ့ခွေးကြောက်ကြောက်နေလို့ဘွားကြနေတာသိပြီလားဒါဖြင့်ဒီကြီးကဘယ်လိုပညာဥမတ်တော်မယ်ဆိုတာကသဘောကျပါဘူးဗျာအဲဒါကလည်းပြောလူကြောက်ကြောက်တော့လူကြောက်ဆိုတော့ပင်မဲနဲ့ပင်မဲတမန်ဘယ်ကြောက်အဲဒီကျမှလူကြောက်ကလေးဖြစ်လာအမလေးငါကတည်းကလုံးကဖြင့်ဒကာအောင်ကြီးအပြစ်လည်းမတင်ကြနဲ့နော်ကြောက်တဲ့စီကံကိုမမှန်သေးဘူးဗျာမှန်ပါဗျာကြောက်တော့သေရမှာကြောက်ဆုံးပဲဗျာတဏှာဥပါဒကံကြောက်တယ်လို့ဘုရားများပြောဘူးပြောပါဘူးအဲ့ဒီကငါတို့ကခွေးကြောက်ကြောက်နေတယ်ဆိုတာသိကြတယ်ခွေးမှလည်းခွေးလိမ်မှလည်းခွေးမိုက်လားအမလေးဒကာကြီးမနာနဲ့နော်မနာနဲ့တတံပြာလုံးကဒီကဲထိုးနေဒီကအကြောက်တဲ့နီလာမှန်သွားမယ်ဆိုလို့ချင်းသေမဲနမှန်တတ်တဲ့နီးခန္ဓာကိုယ်ဖြစ်ဖြစ်ရှိတော့မဲမပေါ်ဘူးလားမဲပေါ်တော့တဏှာဥပါဒံကံဆိုတော့ပရိစ္ဆေသမုပ္ပါသေမဲတမန်ကမပြတ်လားအဲ့ဒီပြတ်တဲ့အခါကျတော့ဇာတိကရမရဏသေမင်းသည်စားဝါပြီးသေရသလားအနာပြတ်သနာနဲ့ပျောက်သွားတာဒါဖြင့်ကိုယ့်အတွက်သေမင်းတော့ကိုယ်စိတ်ချရပြီသူများအတွက်သေမင်းကတော့သူများကသေမင်းတမန်တိုက်ရင်သူများအတွက်သေမင်းသေမှာပဲရှင်းကြပါရဲ့ကဲရေးမိကြရေးပါဒါဖြင့်သေမင်းတမန်နဲ့သေမင်းဘယ်ဟာကြောက်ရမှာလဲသေမင်းတမန်ကြောက်လို့ရှင်ဘုရားဆုံးမအတိုင်းဖြစ်ပြက်ရှူဖြစ်ပြက်မောအောင်ရှူဖြစ်ပြက်ဆုံးအောင်ရှူရှူလို့ရှင်သေမင်းနဲ့သေမင်းနဲ့မြင်ရသေးရဲ့မမြင်ရတော့သေမင်းမရှိတဲ့နိုင်ငံရှိသေးတယ်ဆိုတာမသိရဘူးအဲ့ဒါသေမင်းတမန်ကိုခြေမုံခြင်းကြောင့်ခရီးပေါက်တယ်လို့မှတ်လိုက်ပါဒါရင်လေဒီရင်တော့ကြပါ